ကျမခီးသွားတော့အရင်ချိန်နဲ့တည်တူပါကျမအနေနဲ့ကတော့ခီးသွားခြင်းဆိုတာအလဲပတ်တင်မဟုတ်ဘူးမတူညီတဲ့နိုင်ငံမတူညီတဲ့တိုင်းရင်းသားညီချင်းမှုတွေကိုနားလည်သိနေရတာပဲဆိုတော့တယောက်အနေနဲ့ပြင်ပရဲ့လက်ဆက်တဲ့ဘဝကိုမကြာခဏကြည့်ရပြီးတော့မှစိတ်ခံစားချက်အကျွေးတွေရှာရပါတယ်ဘာတော့ကျမတယောက်နိုင်ငံကိုပထမဆုံးရောက်ပြီပါပါဒီကြံ့ကြိုးမျိုးပေါ်မှာကျမရဲ့စိတ်ထဲမှာအယံကိုသိရှင်နေတဲ့စိတ်တွေပြည့်နေနေပါတယ်။အရှိတောင်အရှဆယ်နိုင်ငံအသော်တွေကြုံကြုံမှာဆုံတွေ့ကြရတယ်။ဒါကတော့ထူးခြားတဲ့ခြင်းဒီဆိုဖြောပြမှုတွေအလေးအတွေ့အကြုံညမကဘူး။အယံကိုတွေ့ရခဲတဲ့လိလတင်ယူဆွေးနွေးတဲ့အတွေ့အကြုံတစ်ခုပါပဲ။ဒီအခါတခြင်းဆိုပွဲမှာကျမမြန်မာတခြင်းနဲ့တရုတ်တခြင်းတွေဆိုခဲ့ပါတယ်။တရုတ်နိုင်ငံနဲ့တရုတ်သချင်းတွေပေါ်မှာသိရှိမှုပို့လာခဲ့တယ်။ကျမရဲ့တရုတ်ငယ်ချင်းကပြောပါတယ်။ကျမတရုတ်စာသင်တဲ့နေရာမှာအရင်ပါရမီရှိတယ်တဲ့။နှစ်သစ်တစ်နှစ်ရောက်လာတော့မယ်။ကျမလည်းအစ်စ်တွေအစ်စ်တွေကိုထပ်မံပြီးတော့ဖြည့်သွေ့ချင်ပါတယ်။တရုတ်ချင်းတွေနောက်ထောင်တာတို့တရုတ်စာသင်တာတို့ပေါ့နော်။ကျမရဲ့သချင်းတန်တွေနဲ့မြန်မာနိုင်ငံကနေပြန့်လွင့်လာတဲ့ချက်ချင်းကိုလက်ဆင့်ကမ်းစေချင်ပါတယ်။မင်္ဂလာပါရှင်။ကျမပူပူပါ။မောင်မြန်မာနိုင်ငံရပါရှင် We are one